谢谢，我往先一些。ပြောပြချင်ပါတယ်မြတ်တို့မြတ်ကောင်းသမားဘဝကြောင်းလေးကိုတော့တဆင်မများကောင်းပြီးရောဒီကလေးကြီးလို့ရပိုက်ဆံရတာဒါလူတိုင်းကြည့်တာပါလက်ပင်ကားပြည့်ရင်သမင်းကတာလူတိုင်းမကြည့်ပါဗျာ